မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာနေထွန်းအောင်ရေးသားထားတဲ့ကွင်းမိုင်အညိုးဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာနားဆင်ခံစားကြည့်ကြပါဦးခင်ဗျာစစ်ဘီခေ1955ခုနှစ်ခန့်ခြေတံရှက်ရှက်ကြားလာရတော့ကြောင့်ကိုပေါ်တဲ့လှည့်ကြည့်လိုက်ရရောင်တစောင်းတဲ့လူတယောက်သူ့လေထဲရှိရာသို့ရှောက်လာနေပါတယ်ထို့သူကိုကိုပေါ်တဲ့တခါမှမမြင်ဘူးပါထို့ကြောင့်လည်းသူတို့ရွာသားမဟုတ်ကြောင်းသူကောင်းစွာသိလိုက်ပါတယ်ထို့သူမသိတဲ့သူကတော့သူ့ထံသို့တန်းတန်းမတ်မတ်ရှောက်လာနေပါတယ်လမ်းမလာတဲ့ခီးသွားတယောက်သူ့ထံသို့လမ်းမေးဖို့လာနေသလားဟုလည်းကိုပေါ်တဲ့တွေးကြည့်နေမိပါတယ်ညဤသကောင်အခုလိုခီးသွားမျိုးကိုလည်းကြုံခဲလာသည်ဖြစ်ရာသူအံ့ဩနေမိပါတော့တယ်ခရီးသွားဦးထင်ရတဲ့ထိုးသူကရောင်တစောင်းနဲ့ပစိုးအဝါကောက်ကိုဝင့်စင်လာပြီးလက်ထဲမှာခရီးဆောင်အိတ်လိုအထုပ်ပိုးတစ်ခုမှတော့ပါမလာပါထိုးလူစင်းရဲ့အကြည့်ကစူးစူးရဲရှိလာပြီးသူ့ကိုကြည့်နေပုံမှာမျက်တောင်ပင်ခတ်တယ်လို့မထင်ရလောက်အောင်ထိုးကြောင့်လဲမှင်းသေးသေးမျက်နှာထားဖြင့်မျက်တောင်မခတ်စရန်စိုက်ကြည့်ပြီးရှောက်လာနေတဲ့ထိုးသူရဲ့ပုံစံမှာညတကောင်ရဲ့အချိန်မှာခြောက်ချားစရာပင်ကောင်းနေပါတော့တယ်လက်ပြငယ်တဲ့သူတစုံတစ်ယောက်အတွက်တော့ခြောက်ချားစရာဖြစ်နိုင်ပြီဖြစ်တော့လဲကိုဘောတက်ကတော့ကြောက်တက်တော့သွေးနေတော့လူစားမျိုးမဟုတ်ပါကိုဘောတက်ကအရာရာကိုလက်တွေ့ကြကြတာယုံတတ်သူဖြစ်ပေတယ်ခမိုက်မိုက်ခက်ပြက်ပြက်စိတ်ထားလည်းရှိပြီးလူဖြောက်စိတ်တို့ဟုခေါ်ရမယ့်အမျိုးအစားလည်းဖြစ်တော့တယ်ထို့ကြောင့်လည်းသူ့အနီးသို့ရောက်လာနေပြီဖြစ်တဲ့လူစင်းကိုရင်ဆိုင်ကြည့်ရင်စောက်ကြုံနေလိုက်ပါတော့တယ်အညာဤတကောင်ဘာကိစ္စရှိလို့လဲခမရဘသူလဲလူစင်းကကိုပေါ်တဲ့စကားကိုချက်ချင်းပြန်မဖြေသေးပဲခြေဆုံးခေါင်းဆုံးကြည့်နေပြီးခေါင်းကိုတငိမ့်ငယ်ဖြစ်အနှဲငယ်ပြုံးအောင်တန်းလာတဲ့မျက်နှာဖြစ်စကားဆူလာပါတယ်ငါကဒီကွင်းလေးရဲ့ကွင်းပိုင်ပဲကွာဒါအောင်မင်းနားလဲတယ်မလားငယ်ကွင်းပိုင်ဟုတ်လားဒါဆိုခမရလူမဟုတ်ဘူးကောဟုတ်တယ်မလားဒါပေမဲ့ခမရမှားနေပြီကျုပ်ကတရေသစီနန္ဒဘွားတွေကိုတွေးကြောက်နေတဲ့ကောင်မျိုးမဟုတ်ဘူးမင်းတက်တီကိုတော့သဘောကျမိတယ်တငယ်တခြားသဘောမကျစရာတော့မရှိပါဘူးလေတခုပါပဲမင်းကငါတောင်းဆိုမလို့ပါကွင်းထဲမှာချက်ပြုတ်စားတော့တဲ့အခါငါ့ကိုလည်းတစ်ခွက်တစ်ဖလားနဲ့ကြက်ယူလေးတဒုံလုံးဖြစ်ဖြစ်မြှောက်စေခြင်းနဲ့ဟောကွင်းမိုင်ဟုတ်လားခမရကျုပ်စီမှာလာပြီးတော့ဓမြတိုက်နေရလားတောင်းစားနေရလားခမရလူမားနေပြီပေါ်သစ်ဆိုတဲ့ကျုပ်ကဘာကုန်မှကြောက်တတ်တဲ့ကောင်မျိုးမဟုတ်ဘူးကျုပ်ပါသားကျုပ်လည်းမှာလဲလုပ်ပြီးရှာဖွေနေတဲ့ငွေနဲ့စားတော့နေတာကျုပ်ဆွေမျိုးအတိအပေါင်းသင်းနေရဲ့ကျုပ်လည်းကိုလဲကူချပြီးတဲ့သူတွေကလွဲလို့ဘယ်သူမှတော့မချွေးနိုင်ဘူးစားခြင်းတခြားတောင်းလို့ရတယ်လဲသမားစီသွားတောင်းစားဟုတ်လားရောင်တစောင်းနဲ့ကွင်းမိုင်ဆိုသူကသူ့ကိုစူးစူးရဲကြည့်နေပါတယ်အမောင်ရန်ညံ့တဲ့ထဲမှာသူ့အကြည့်ကခြောက်ချစရာကောင်းလာပြီးသူ့မျက်ထောင်နေကြီးများကကြောက်တတ်သူအတွက်နှလုံးသွေးများရက်တန့်သွားစီလောက်တော့တယ်ဒါမင်းရဲ့အဖြေပဲလားပေါ်တဲ့တိတ်တည်ကြတာပေါ့ကွင်းမိုင်ကြီးရဲ့ပေါ်တဲ့ကစကားအောင်နှခမပြောကွင်းမိုင်ကြီးရဲ့မျက်နှာကဒေါသကြောင့်တွေးအောင်နှွမ်းနေပြီးရဲရဲနီလာနေပါတယ်ကိုပေါ်တဲ့ကိုစားမတက်ဝါမတက်တော့အကြည့်ဖြစ်ကြည့်ရင်သူ့ရဲ့နောက်ဆုံးစကားကိုဆိုလာပါတယ်မင်းစကားကိုမင်းမှတ်တာငါပေါ်တဲ့မင်းကန်နေတဲ့တည်းရဲ့ငါနဲ့တွေ့မယ်အဲ့ဒီတော့မှမင်းနောင်တမရစေနဲ့ပေါ်တဲ့ဟာစိတ်ချာကြက်ရုံတော့မကျွေးနိုင်ဘူးကွင်းမိုင်ကြီးဘယ်နေ့ဘယ်ချိန်မစိုးကျုပ်ဘက်ကတင့်မယ်လေကြိုက်တဲ့အချိန်သာလာခဲ့ကွင်းမိုင်ကြီးကကိုပေါ်တဲ့ကိုကြောခိုင်းပြီးအမောင်တို့အတွင်တိုးဝင်လျှောက်သွားလေတယ်ထိုးစဉ်အချိန်အတွင်းလေစိမ့်ကြီးကလည်းတဟူဟူတိုက်ခတ်လာနေပါတယ်ထို့ကြောင့်သူ့အနီးမှာတစ်ပင်မြက်ပင်များကတလှုပ်လှုပ်ရိမ့်ရွက်နေကြပါတယ်ထိုးစဉ်မှာပဲသူနှစ်ခြေလမ်း20လောက်သာကွာဝေးတဲ့ကွင်းမိုင်ကြီးဆိုသူကိုရှာမတွေ့တော့ပါကွင်းမိုင်ဆိုတဲ့နာနာဘဝကြီးကအရေးတခုလို့ပျောက်ချင်းမလားပျောက်ွယ်သွားခဲ့လိမ့်ပြီဖိုးစင်မှာပဲသူ့အနီးဟုံးကနေအတန်ကျဲလောင်စွာထပ်ပေါ်လာခဲ့ပါတယ်ကိုပေါ်သေးသည့်ပင်ရောင်ရမ်းပြီးတော့ထခုန်လိုက်မိသည့်အထိပဲအတန်ကြားရသူ့ပေးသူတေချာငုတ်ကြည့်လိုက်တော့မှထက်လက်ချောက်တက်လက်ကသူ့နဲ့အလွန်နီးကပ်စွာကြွေကြလာခြင်းဖြစ်နေတယ်ထိသွားရင်တော့မှအတန်နဲ့အဝေးကြီးဆိုတဲ့အတွေ့နဲ့သူ့ခေါင်းပြန်မော့လာပြီးဘေးဘီဝဲရောင်ကြည့်လိုက်တော့အရာရာကမှောင်မဲနေပါတယ်ထိုးစင်မှာပဲတရှိရှိအတံများကြားလာရပြီးအရေးလိုလိုအရာတွေကသူ့ဘေးပပလက်မှာတရရိပ်ပြေးလောနေပါတယ်
လူရဲ့လူဖန်ကိုလည်းထင်ရှားစွာမမြင်ရပါကိုဘော်တဲကထိုးတဆိတ်အရေးများသူ့နာမကတ်နိုင်အောင်လက်ဖြင့်လွှဲရနေပါတယ်အာအမလီတော်အော်တန်ကြောင့်ကိုဘော်တဲလမ်းလို့လာရပါတယ်တေချာကြည့်လိုက်တော့မှသူ့နဲ့အတူအိတ်ဆက်နေတဲ့ဇနီးတဲ့မလှကသူ့လက်မောင်းကိုလှုပ်နှုတ်နေပြီသူစောစောကအိမ်မက်မက်နေခြင်းဖြစ်ကြောင်းသိလိုက်ရပါတယ်ညကအရက်တော်လေးတောက်ထားတော့ကြောင့်သူ့ပါဇက်ထဲမှာလဲရေရငတ်ပြီးအာကောင်များ၆သွေးနေပါတယ်ဘာရီအိမ်မက်မက်နေတာလဲကိုပေါ်သိရေမကျွေးနိုင်ဘူးဆိုတာရီရောကြိုက်တဲ့အချိန်လာခဲ့ဆိုတာရီရောရှင်ရောင်ပြီးကြိုက်တာကျမလည်းပဲနဲ့တီတီလေးလွဲသွားတယ်အမလီတော်ကန်ကောင်းပြီလို့ဟမ်ဟုတ်လားအိမ်မက်ထဲမှာမိလာရေငါ့ကိုကွင်းပိုင်ဆိုတာကြီးကအရင်နဲ့ကြက်တာလာတောင်းစားနေလို့ခဩဟုတ်သားပဲကိုပေါ်သိရေဒီတစ်ခါစပားရိပ်ပြီးလို့ချက်ပြုတ်စားတော့ကြရင်ကွင်းမှန်ယူလေနည်းနည်းပပလောက်မြှောက်လိုက်ပါလားဟင်ဘာမှမြှောက်နေစရာမလိုဦးမိလသူစားခြင်းသူများနေသူအလုတ်လုတ်လေအလုံးမလုတ်တဲ့ကောင်ဘယ်ကောင်မှအချောင်မစားအောင်မှတ်တော်တော်လေးခက်တာပဲကိုပေါ်သိရေရှင်ဆိုတာလေတကယ်ကိုဘူးကန့်လာမှာတော်ပြီရှင်ရှင်ဘာမှပြောမနေတော့ကျမပြန်အိမ်မယ်ယောက်ျားဖြစ်သူကိုပြောမရတဲ့အစုံမလာတယောက်တစ်ဖက်လှည့်ပြီးတော့ပြန်လဲအိတ်ဆက်သွားလိမ့်ပြီဆက်ပြောနေလေအကျိုးမထူးနိုင်တော့ခေါင်းမာတဲ့ခင်မွန်အကြောင်းကိုမလှသိနေတယ်မဟုတ်ပါလား။ तू က AR တိုင်းမြောင်းမြမြုပ်နေအတွင်းကြီးရော်တရွာမှာနေထိုင်ပါတယ်။ तू မှာဇနီးတဲ့မလှနဲ့ရှစ်နှစ်အရွယ်သားလေးတူနဲ့ငါးနှစ်အရွယ်သမီးလေးတူလို့တည်းရှိကြပါတယ်။အလောက်ကန်ကတော့ AR တိုင်းရဲ့အဓိကလုပ်ငန်းဖြစ်တဲ့စံစဘာစိုက်ပျိုးတဲ့လယ်သမားတူဖြစ်ပါတယ်။ယခုနှစ်မှာဘိုးဘွားများထံမှရရှိတဲ့ငွေကြေးအမွေဖြစ်ယောဇွန်လေတော်များအဆုံးရှိအနှဲငယ်လှမ်းတဲ့နေရာမှာလေယာဉ်အချို့ကိုထပ်မံဝယ်ယူလောက်ကင်နေခြင်းပဲဖြစ်ပါတယ်။ယခုဝယ်ယူလိုက်တဲ့လေကမြေချမ်းနဲ့ခိုက်တယ်ဆိုတဲ့စကားများကထွက်နေဒီမှာအတော်ကြာပြီလည်းဖြစ်ပါတယ်။အခုတော့အိမ်မက်များဖြင့်ကိုပေါ်တဲ့တယောက်စတင်ကြုံတွေ့လာလိမ့်ပြီ။ကိုပေါ်တဲ့တယောက်တောစီးလေရှိဖနှက်ကြီးကိုစီးပြီးလေထဲသို့အိမ်မက်ထွက်လာစဉ်အိမ်ရှိနာရှိထမ်းပင်ကြီးအောက်ချီမှာထမ်းလမ်းကြောက်တလက်ကကြွေကြနေကြောင်းတွေ့လိုက်ရပါတယ်။ညာသူအိမ်မက်မဆင်ကထမ်းမဲ့ဖြစ်ပြီးကြွေကြလာတဲ့ထမ်းလမ်းမှာလဲထိုးနေရထိုးအသွင်တိုင်းမှဖြစ်တော့တယ်။ထိုးကြောင့်လဲကိုပေါ်တဲ့တယောက်ညာအိမ်မက်ကိုပြန်သတိရလာပြီးစိတ်ထဲမှာတမျိုးကြီးခံစားနေရပါတယ်။အယူရှိတဲ့သူတယောက်အတွက်မကောင်းတဲ့နမိတ်ဆူအဖြစ်မှတ်ယူမိပြီဖြစ်တော့လဲကိုပေါ်တဲ့ကတော့အိမ်မက်ကိုအိမ်မက်ဖြစ်တာသဘောထားလိုက်ပါတယ်။ဖေးကြီးသမီးကိုထမ်းလန့်နဲ့နွားလိုက်လေးလုပ်ပေးပါလား။ဩသမီးတော်နိုးလာပြီလား။အခုဖေးကြီးလဲတဲ့ခဏသွားလိုက်အောင်ပဲ။ပြန်လာမှအုံးလန့်နွားလိုက်လေးလုပ်ပေးမယ်နော်။မင်းဒါဆိုသမီးလည်းလဲတဲ့လိုက်ခဲ့မယ်ဖေးကြီး။လဲတဲ့မလိုက်ရဘူးသမီးရဲ့။လဲတဲ့မှာမျော့တွေကျွတ်တွေတီကောင်တွေရှိတယ်သမီးရဲ့။သမီးကိုတွဲမှာမကြောက်လား။သမီးရေတီတီလာလာ။သမီးဖေးကြီးကလဲတဲ့ကိုအလုပ်လုပ်ဖို့သွားမှာ။သမီးမလိုက်ရဘူးလေ။ဇနီးတဲ့မလကတဲပေါက်ဝါမှာပြေးထွက်လာပြီ။သမီးငယ်တီတီကိုလက်ဆွဲခေါ်ယူလိုက်ပါတယ်။တီတီကတော့ငုံမဲမဲမျက်နှာလေးဖြင့်မိခင်နောက်သို့ပြန်ပါသွားပါတော့တယ်ကိုပေါ်တဲ့တယောက်လေထဲမှာမျက်ရှင်ပေါင်းတင်နေရင်ညကအိမ်မက်နဲ့ကွင်းမိုင်ဆိုတဲ့သူကြီးကိုခဏခဏမြင်ယောင်နေပြီနေမြင့်ပြီးအလုပ်ပင်မလာတော့တွေးမိနေတဲ့ထိုအိမ်မက်နဲ့ထိုလူကြီးကိုစိတ်ပင်တူလာမိပါတယ်သူတောက်တစ်ချက်ခောက်လိုက်မိစဉ်မွေးတကောင်ကသူ့ခြေထောက်မှာဖြတ်ပြီးသွားလိမ့်တယ်ကိုပေါ်တဲ့တယောက်နှိမ့်လေထမင်းစားပြန်လာတော့ဇနီးတွေကထမင်းချိုက်ပြင်းနေပြီစပွဲပေါ်မှာသူ့အတွက်ထမင်းဟင်းအစင်သင့်ပြင်ထားပြင်းနေလိုက်ပြီဒီနေ့ရှင်နောက်ကြတယ်နော်လာလာထမင်းစားတော့ကိုပေါ်တဲ့ကျမသားကိုကြောင်းမှာထမင်းချိုက်တောက်ဖို့ရမှာမလို့ရှင်ကိုမဆောက်ပွင့်နဲ့စားနေလိုက်ပြီအေးအေးသွားလိုက်မယ်လာတားနေလေထမင်းစားချင်နောက်ကြနေမယ်သမီးမလိုက်တော့ဘူးနော်မေသမီးဖေဖေကြီးနဲ့အတူထမင်းစားမလို့အေးအေးလိုက်မသွားနဲ့နေဘူးတယ်လာသမီးတို့ဖေကြီးထမင်းခွန့်ကြမယ်မလှကတော့တာဖနှစ်ယောက်ကိုထားရင်တာကြီးရှိရာရွာလဲစာတင်ကျောင်းတို့ထမင်းကြိုက်ပို့ရန်ထွက်ခွာသွားလိုက်ပြီ။တမီးငယ်မှလည်းအသက်၅နှစ်ပြည့်လို့ပြီဖြစ်တော့လေထိုအခါကကြီးရွာတလေးအရ၆နှစ်၇နှစ်ယောက်မှသာကျောင်းစထားကြရာတီတီမာ၈နှစ်သာသူ့ကိုယ်ကြီးမောင်ဘိုးကြီးတို့ကျောင်းမတက်ရရှာသေးပါ။ကိုပေါ်တဲ့ရဲရင်ကိုအားဆိုင်လွှဲရင်ထင်းတုံးကြီးတုံးကိုပောက်ခွဲလိုက်ပါတယ်။ထင်းတုံကွဲသွားစဉ်သူ့ကြောပြင်ပေါ်မှာချွေးများကတစက်စက်လိတ်စင်လာနေပြီးမြေပြင်သို့ကပ္ပဆွဲအဖြစ်တက်ရောက်ကြဆင်းကုန်ကြတော့တယ်။အခုတလောမူးမှန်းသလိုခက်တီတီကြီးနေနေတတ်ပြီးအရင်လိုစကားများများတိတ်မပြောတဲ့ကိုပေါ်တဲ့ကိုဇနီးတဲ့မလကငေးကြည့်နေပါတယ်။
大满城出家的开门的人离开啊，都马转几座山那些背里头江下面撇烂泥里边。奶奶奶奶的老爸古巴的爷，哎呀，这老老年比较怕危险。好不哩，没来。阿古罗是爸妈抱的，你懂哩。天里巴里快不着，里里是啥了？没有得养呀，不然阿古罗吓了我。听说呀，的江北人打几个新表妹，都没了，哪大爷们拉没买？先用几位在哪路表妹了着？看那年了，打一江山变拉了没？现在他们都啥么子人？拉啥得来着？哎呀，没来呀！阿弟这种快兵拉给把没？没家保管。好，我们哥哥一边拉一边耶。他们爷妈里他妈是干啥？拖把拉到家，胳膊提着里面两只来着卡。大吉皮都个老一口，那么单娘皮音，带都皮拉你娃嘞。呸！听我念了，大裤快被买了。我的爱巴地了瓜，脑都老痒嘛不？阿古罗吹的样看那那样，皮又上嘞，一出兵皮都他们啥家么？大皮都个怕跟人家拿汤圆，都怕跟听我念了，谁问的啥？我就你娃嘞。皮姐，江北人。到孤烟西边马祖，好大不？阿大爷，打孤烟西边学校那边嘞，陪幺人，陪来打那嘟嘟眼看没嘞，都打怕的嘟嘟打哪帮嘞？看那外面着，孤独有家了不？大爷，喂，他妈陪一个，大皮都表现没有说，我还被恐怖逼乱的了，我几位古伯爹表来没吧嘞？阿古的咯，阿表爷奶奶古伯爹也表给他嘞，阿表来撇吧嘞。他屋这阵嘛，抢几年的没拉嘞，今年说的报价比原来米巴了嘞。拉大爷撇巴嘞，除了外卖拉个二十八根肉，拉样偏那帮个小米尼子也撇巴嘞。谁拉老少人十八包米撇撇，没偏么价格的前提，来他妈面个这小编拿下家来用没撇巴嘞。第二天出高呢，那阵呢撇米嘛，底下老心里撇撇呀。来的妈咪阿婆，背地喂漂亮，你来撇拉婆心里话嘞。偷偷拉个大胃，进入下去你心里的来。古伯这个看我一撇，这转转呐，掉出来太你话嘞。一看拉大爷面个苏脸，俺些古伯伯嘛，大内的没有表面表表的的，见他这的怕人聊个表怂你的路边。么拉个大内的没有好味，这些古伯伯嘛，看我那拉里么拉路，瞄你没的来。古伯爹个咯，这老家老嘛都调在心里头，啊，提前弄那把了嘞。啊，苦着咯，古伯爹爹要加买一对么钢琴嘛，先培养个嘛，满足你你的头，面朝你这边塞几来点的豆子油嘞，买了浇本浇你米嘞。不说那个娘娘一慢慢比五娃的嘞，养养米了，叉叉二这边嘞。古伯爹个这上调个不得路，搁得路偏你的老嘞，买了但你要问你米吧嘞，偷浇嘞。马拉嘎大内的米谷，爹爹都变温起来比，全部一开来一把嘞。马拉嘎罗八大爷不老拉的米比，娘娘培养小姑不离手牵过来，马变么乖，给出些老的米把嘞。阿姑嘞，都马嘎罗我们爷奶奶呗，培养些米糙米，会比你娃嘞嘞。他屋爷爷嘞，温柔实在，古伯的个，都帮么家的路，塞进你们，马拉对你娃嘞。也是江都尼亚嘞，古伯的亲牛，马拉江的米嘞。这苦受人，走路累累个，就安尼一两味道叫。这苦受人嘞，多一来也没乐过了吧？不要漂亮米虫那嘞，鸡虫没了，得把别家里面。这嘛漂亮，我这是看嘛虫那把心。但嘞，现在苦着咯，娘娘偏里边里让，血苦没一把了啊。真的来的嘛，老板蛮那个，十八八干的，不么叫有三年啊，没血苦来嘞，不要把别嘞。偷偷表皮上的古巴的雕，几只兔阿喵喂皮，吃到那混乱里的麻辣锅，几遍没几遍，他怕都来皮，哎你来巴了嘞！吃到对嘛，大内的米家肉，嗖嗖个这个，哎表你家来皮，吃到那混乱的麻辣锅，吃到对嘛一张皮，吃到你妈米锅，可比你来多家，都是这样，这么好钱，忙我弟家多巴里了嘞！伢子刚叫老马肉，麻辣的要两头喇叭嘞。拉大爷撇到家，哈他的不行帮忙领养撇，马拉这兄弟阿哥面对了哑巴嘞。一年嘛，陆地要养那边，偷渡个，走路去闹阿偏怕嘛，养你娃嘞。
ချနာကိုမျက်နှာမူပြီးသူတို့ကိုလည်းဆူဆိုက်ကြည့်နေပါတယ်ထိုလူရဲကချနာနဲ့သုံးမိများထပ်ပုံမွေးပဲသူ့အသွင်ကချနာနဲ့ဇွတ်တို့ဝင်လာတော့မလားဘူးပဲမလှထင်နေမိပါတယ်ကြောက်စိတ်ကြောက်မလှတယောက်တစ်ကိုယ်လုံးဆက်ဆက်တုန်နေမိတယ်ချက်ချင်းဆိုသူတို့ချွေးစည်းချွေးပေါက်များကြလာပြီးခြေတွေလက်တွေပင်တဆက်ဆက်တုန်အောင်လဲကြောက်နေမိပါတယ်တာမန်တခုတယောက်မဟုတ်ကြောင်းလဲမလှတိနေတယ်မလှကမျက်လုံးကိုမတိမတာလေးဖွင့်ရထားပြီးသားကြည့်နေရခြင်းဖြစ်ပြီးသူနိုးနေကြောင်းကိုထိုလူရဲ့ကြီးကသိရှိသွားမှာကိုလည်းသူမှအလွန်ကြောက်နေမိပါတယ်ကိုပေါ်တဲ့နဲ့ကလေးများအတွက်လဲအလွန်အမင်းစိုးရိမ်နေပြီးပြီဘာလို့လို့လောရမှန်းလဲမသိတော့အောင်ကြောက်နေမိခြင်းပဲဖြစ်လေတော့တယ်ကြည့်နေစဉ်တွင်ထိုသူကသူတို့ချင်အောင်ပတ်လျှောက်နေပါလေတယ်အခုတော့မလာတယောက်အသက်ပင်ဝါအောင်မရှူရဲပဲအကျော်အချင်များလဲဆိုင်းကုန်တို့တောက်တင်လာနေပါလေတော့တယ်ထိုလူရဲ့မြမဲကြီးကခြေနှောင်ကိုပတ်ချလဲလှဲ့ပြီးလမ်းလျှောက်နေပါတယ်အပတ်ပေါင်းကြာလာတော့မလောက်ရှားဝန်းနဲ့မလကသူတပတ်ပြန်လည်လာမဲ့အချင်းကိုပင်တွက်ဆသိရှိနေပြီးကြောက်စဲကြောင့်သူ့နှလုံးခုန်တံကိုပင်သူကြားနေရပါတယ်ထိုတံကိုခြေနှောင်ကိုပတ်နေတဲ့အရေးကြီးကြားသွားလိမ့်မလားဟုလဲမလကြောက်လန့်နေပြီးပြီးလှုပ်လဲလှုပ်မရအော်လဲမအော်ရဲဆိုတဲ့အခြေအနေဝေနာမျိုးဖြစ်ခံစားရလဲခက်လာပါတယ်အရေးတဲ့ခလေးများနိုးသွားမှကိုလဲမလစိုးရိမ်နေမိပြီးသူတို့လေးတွေနိုးမလာကြစီရင်သာစိတ်တွင်မှကြိတ်ပြီးဆူတောင်းနေမိပါတော့တယ်မလာကအချိန်ကာလအတိတ်ကြာမသိတော့လဲထိုလူရဲကထို့သို့သူတို့ချင်အောင်ကိုပတ်နေဒီမှာအချိန်ကာလအဖြစ်တာရှည်လွန်းလာသလိုထင်ရတော့တယ်ချင်အောင်လည်းပဲဝင်လာလိမ့်မလားချင်အောင်ကျိုးတွေပဲပြတ်ကြကုန်လိမ့်မလားဟုလဲမလာတွန်းလို့စာတွေးနေမိတယ်အကယ်၍ထိုလူရဲကြီးကချင်အောင်လည်းဝင်လာရင်တော့သူပြုတ်သည်မှနုရမယ်အချိန်နေပင်ဗဇက်ကလည်းအာစေးမိပြီးလူကလည်းအကျော်ချင်များဆိုင်းနေတော့ကြပဲထိုးစင်မှာပဲချင်အောင်တစ်ဖက်မှာအနှဲငယ်တင်းငနေဖြစ်ကလှုပ်ရမ်းသွားကြောင်းမလှခန်းစားလိုက်ရပါတယ်အချိန်မှန်ပတ်နေကြလူရဲကြီးစီလည်းတကြောပြန်ပတ်မလာတော့ပဲထိုးလူရဲကြီးကချင်အောင်ကိုပတ်နေရင်ဘယ်အရက်သူရောက်သွားပါလိမ့်တည်းထိုးစင်မှာပဲချင်အောင်တစ်ဖက်တော့မှခင်မုန်းတဲ့ကိုပေါ်တဲ့ထံမှလှုပ်ရှားမှုကိုမလှခန်းစားသိရှိလိုက်ပါတယ်ကိုပေါ်တဲ့ကလှုပ်ရှားလာမှုနဲ့အတူထားထိုင်လိုက်ရင်ချနောင်အပြင်သို့ထွက်သွားလေချနောင်ခြေရင်းမှပတ်ရောက်လာပြီးအိမ်ရှိသူလျှောက်သွားစဉ်ကိုပေါ်တဲ့ကိုမလှမြင်တွေ့လိုက်ရပါတယ်ခင်မုန်းတဲ့ကိုပေါ်တဲ့လမ်းလျှောက်နေတာကလည်းတောက်တောက်ကြီးဖြစ်နေပါတယ်အသက်မပါပဲလမ်းလျှောက်နေတဲ့ဆိုဒီမှာဒီလိုမျိုးလားဟုလဲမလှတွေးနေမိတယ်တပြိုင်တည်းလိုလိုစောစောကချနောင်ကိုပတ်ပြီးလမ်းလျှောက်နေတဲ့အရေးမဲကြီးကိုလည်းမလှသတိရထိတ်လန့်နေစေပဲတကောင်အချင်းကြီးချနောင်ထဲမှထထသွားတဲ့ကိုပေါ်တဲ့တဲအပြင်သို့ထွက်သွားပြီးနောက်တဝုံဝုံစုညံတန်တွေကိုကြားလာရလေထင်းကြောင်များကိုပေါက်စင်ပြေပေါက်ခွဲနေတဲ့အတန်အားပါလာတဲ့ထင်းပေါက်တန်များကညကြီးသကောင်အချိန်မှာကြဲလောင်စွာမြည်ဟီးလာနေပါတော့တယ်ကိုပေါ်တဲ့ကအိမ်မက်မှတ်နေရမှာမသိစိတ်ဖြစ်ထင်းပေါက်နေသူတို့ထင်ရသည့်တိုင်အမှန်တကယ်အားဖြင့်ထိုးသူမဟုတ်ပဲစောစောကအရေးမဲကြီးကိုကတ်ရှာခံလိုက်ရခြင်းနဲ့ဖြစ်နိုင်ကြောင်းမလားသိနေပါတယ်လူသားတို့အိတ်ဆက်အနားယူခြင်းညကြီးသကောင်မှာတဝုံဝုံစုညံနေတဲ့ထင်းပေါက်တန်များကအချိန်ကာလနဲ့မလိုက်ဖက်ပဲလွန်စွာထူးဆန်းနေပါတယ်မလှကတော့ကြောက်လန့်လွန်းနေတော့ကြောင့်အဲ့ရတဲ့မှာမထုတ်ဝင်သလိုခန္ဓာကိုယ်ကိုလည်းမလှောက်ရှားရဲပဲအကျောပင်တည်နေသလိုထင်ရတော့တယ်ညီးတန်တန်ကနာနာကပ်ပြီးထွက်ပေါ်လာတော့ကြောင့်မလှတယောက်လိပ်ပြာလွင်မတက်ထိတ်လန့်သွားမိသေးတော့လေမိမိနှစ်ဘေးမှာတမိငယ်လေးကအိမ်မက်မက်ပြီးရောင်အော်နေခြင်းဖြစ်ကြောင်းသိလိုက်တော့မှတပြင်းချနိုင်တော့တယ်ကိုပေါ်တဲ့ဒီလေသူ့ကိုယ်သူညှင်းဆဲဒုက္ခပေးနေတယ်လားထင်းတော်များကိုအာကုန်ပောက်ခွဲနေပါလေတော့တယ်ထိုညကအကျော်ဆိုင်အာစေးမိနေသလိုခံစားနေရတဲ့မလားတယောက်အတွက်ညတာရှည်လုံးနဲ့ညတညလည်းဖြစ်ပါတော့တယ်စောစောကချင်းအောင်အပြင်မှာအရေးကြီးကသူ့ပူးကက်နေတဲ့သူ့ယောက်ျားကိုယ်ကိုတဖန်စွန့်ခွာပြီးသူ့ချင်းအောင်လည်းပြောင်းဝင်လာမှကိုလည်းမလားတိမတက်ကြောက်နေမိသေးပါတယ်နောက်ဆုံးမိုးလင်းကနေအချိန်မှာတော့ဝုန်းငနဲ့ပြိုလဲတဲ့အတူထင်းပေါက်တံများလည်းရက်တန့်သွားခဲ့ပါတယ်မလာတယောက်အဲ့ရတဲ့မှာအာတင်ပြီးထလာခဲ့ပါတယ်အရှိဘမိုးကိုဆက်ဝိုင်းပေါ်မှာရောင်နီတက်တက်မြင်လာရပြီဖြစ်တဲ့တိုင်မလာကြောက်လန့်နေစေပဲအိမ်ချင်းရင်ဘက်ထင်းမုံအနီးမှာတော့ကိုပေါ်တဲ့တယောက်ပုံလျက်သားလဲကြနေကြောင်တွေ့ရပြီမလာလည်းခင်မုန်းတဲ့ကိုပြေးပွေရင်အော်ဟစ်ငိုကြွေးလိုက်မိပါတော့တယ်ထိုးနောက်ပိုင်းမှာလဲကိုပေါ်တဲ့ဟာကျမ်းမာရေးစိုးဝါလာနေသလိုတခါတရံမှာမျက်ထောင်နေကြီးဖြစ်စိုက်ကြည့်နေတတ်ဒီမှာကြောက်เสียကောင်းလာပါတယ်ထို့ကြောင့်စိတ်ကလွတ်တလပ်ကတ်တခါဖြစ်နေတဲ့ကိုပေါ်တဲ့ကိုသ
tu ma ko rai atu ni ya ma chao mi ni de lo ta ta mi mya ko le atu pe ma tha ye ba di ni ro ta phe tu chao twa chain ma ma la tiao ta mi nge le ko lat swae bi yak kha ma ain tu thwa la khe ba de ma la ko myin ro ko bo te a me yak kha ma ji de so yin ni de a chi phe si ju sha ba de la la ta mi ye a me le nyi myo ni da nyi yak ja a chi ni ba thu de le thu de me ye a me da nya pu tu lo kat tu lo phe bi တရင်တို့ထပြီးတော့ထင်းတွေပေါက်နေလို့နေတာထိုင်တာပြောတာဆိုတာတွေလည်းမမှန်ဘူးထိုင်ပြီးတွေ့ကြီးမှန်မှန်ကြီးနေတာပြီးတော့ညခြံအောင်အပြင်ဘက်ကနေလူတယောက်ပတ်လျှောက်နေတယ်မေးဟမ်ခရီးကြီးဒါဆိုမြင်မြန်လေးတစ်ခုလောက်မှသမီးကြီးသူ့ညီတွေလည်းမကြမကြသွားအိပ်ဖို့အမေပြောလိုက်မယ်ဟုတ်မေးအဲ့ဒါဆိုသူလည်းစိတ်ပြက်လက်ပြောက်စကားပြောရရင်ပြန်ကောင်းလာမယ်ထင်ပါတယ်မြေခိုက်နေတာညီယောက်ျားကလည်းဘာဆိုဘာမှအယုံကြီးမရှိတဲ့လူခွာစားအဲ့ဒီမြေကလည်းကြမ်းပါပြီနောက်နေ့ညီတို့လဲကိုရောင်းပြီးတော့နေရာတက်မှာပြန်ဝင်ရတာပိုကောင်းမယ်ထင်တာပဲဟုတ်တယ်မေးတမီးလည်းအဲ့လိုထင်တာပဲအမေတို့လည်းဝိုင်းစီစဉ်ပေးပါအောင်နော်တမီးလည်းပြန်မထင်နဲ့ကိုဘော်တဲ့လဲတဲ့ကပြန်တက်လာလို့ဘယ်သူမှမတွေ့ရင်တခုဖြစ်နေမှာစိုးလို့တမီးဖေဖေနှုတ်ဆက်လိုက်အောင်လေးဖေဖေတမီးတို့ပြန်ပြီနော်ဖေဖေကြီးပြန်ရောက်လာမှာစိုးလို့ပါအေးပါမြည်လေးရဲ့မေကြီးတို့ဖေကြီးတို့စကားကိုနားထောင်တော့ဖွားရဖြစ်သူကချွေးမဖြစ်သူနဲ့မြီးမလေးတို့ကြောက်ခံပြီးပြန်သွားကြတာကိုကြည့်ပြီးတားဖြစ်သူအကြောင်းသတိရပြီးစိုးရင်နေလဲရှိပါတယ်ထူရွာလဲမြင်းနီလမ်းကလေးအဆုံးရှိလဲခွက်မြေများထဲမှာအစွန်ဆုံးလဲခွက်နေရာမှာတားဖြစ်သူလဲခွင်းထဲမှာရှိနေပြီလေမယ်ကိုပေါ်တဲ့မှာတနေ့တခြားမူမမှန်ချင်းများပူဆူးလာနေပါတယ်အရာရာကိုအလိုမကျခြင်းစိတ်မကြည်ခြင်းများနဲ့တမိုင်မှန်တထွေတွေဖြစ်နေစေပင်ယနေ့ညနေပိုင်းမှာတော့သူညီ၃ယောက်စလုံးရောက်လာကြပြီးအကူဖြစ်သူနဲ့စကားပြောပြီးနေကြပါတယ်ကိုဘောတက်ကတော့စိတ်မူမှန်သူတယောက်လိုစကားတွေဇက်တိုက်ပြောလိုက်တခါတရံမှာလဲမကြားသလိုငင်းငိုင်လိုက်ဖြစ်နေလေတော့တယ်ညအိတ်ခါနီအချိန်မှာမှကိုဘောတက်ကိုအိတ်ရဝင်စီပြီးနှစ်ယောက်ကပြန်သွားကြပါတယ်ပေါ်လေးဆိုတဲ့ညီငယ်ဆုံးကတော့အိမ်ရှိတကားပေါက်အနီးမှာညအိတ်နေပြီးပါတယ်ထိုးကြောက်လဲမလာတယောက်စိတ်ချလက်ချအိတ်ချပစ်လိုက်တော့တယ်ညတကောင်ရံခန့်မှာတော့မလာစိတ်တယ်လန့်တယ်လို့ခံစားမှုကြီးနေအတူပြန်လဲနိုးထလာခဲ့ပါတယ်လူရဲတရဲကအိမ်ပေါ်ရောက်နေပြီးချက်နှောင်ကိုမမက်မတုံလှမ်းကြည့်နေပါတယ်ဘယ်အချိန်တည်းကရောက်နေမှမသိတော့လဲဂျုံစားကြီးမျက်စိဖြန့်ကြည့်တော့ရက်နေတဲ့လူရဲကြီးကိုမြင်လိုက်ရတဲ့မလာတယောက်ကြက်သိမ်းများအလိမ့်လိုက်ထလာပြီးတကူလုံးအေးဆက်တောက်တင်လာနေပါတယ်လူရဲကသူတို့ချင်အောင်လဲသူစူးစိုက်ကြည့်နေပြီသူယောက်ျားအိတ်နေတဲ့ဘက်ချမ်းကိုအတိကထားပြီးတော့ကြည့်နေတယ်လို့ထင်ရတဲ့အတိုင်းတချင်အောင်လဲဖြစ်နေတဲ့မလအတွက်လဲထတ်တူနီးပါးမြခြောက်ချားစရာကောင်းလာပါတယ်အကြောက်လွန်နေတော့ကြောက်ကိုပေါ်တဲ့ညီအဲ့ရမှာနိုးလာပါစေရန်သာဆုတောင်းနေမိတော့တယ်ထိုစဉ်လူရဲကြီးကမလတို့ချင်အောင်လဲသူဝင်တော့မကဲ့သို့ဟန်ပြင်လာပါတော့တယ်အိမ်မောကျနေတဲ့ကိုပေါ်တဲ့လဲတင်းအင်းညဉ့်ညူတန်းနဲ့အတူနိုးထလာတော့မလို့ပဲအမလေးခမရမလာလေခမရလူမဟုတ်ဘူးကြောက်ရင်ပေါ့အခုထွက်သွားအေးပေါ်သိမင်းငါအကြောင်းသိရတော့မယ်ကွာမင်းပြောခဲ့တဲ့စကားတွေမင်းမှတ်မိတယ်မလားပေါ်သိတခွတ်တခွတ်လားနဲ့ကြက်ယူတစ်ချောင်းကိုမတရာတဲ့မင်းစကားမင်းမှတ်မိတယ်မလားပေါ်သိမလာတယောက်ကြောက်လွန်တော့ကြောက်စီးများပဲထွက်ကြကုန်ပြီလို့ထင်ရတော့တယ်အဲ့ရနိုးလာတဲ့ယောက်ျားဖြစ်သူကအိမ်မော်တက်လာတဲ့အရေးကြီးနဲ့ခွန်ကြီးခွန်ငယ်ရံဖြစ်နေလိမ့်ပြီယခုဖြစ်ပေါ်နေတဲ့အခြေအနေအားသူမကအိမ်မက်လာအမှန်တကယ်လားပဲမခွဲခြားတတ်တော့ပါခမရကြောက်ရင်ပေါ့အခုစင်းသွားဟောပေါ်လီငေါ့ဓာပီစံပေါ်လီငါခေါ်ရကြလားငေါ့ဓာပီစံမကွာမင်းအခုဒီတော့မင်းကိုမင်းသဘောမပေါက်သေးဘူးလားပေါ်တဲ့မင်းအခုကန်နေနေပြီငါပြောခဲ့တယ်ငါလည်းရောက်ပြီပေါ့တဲ့နောက်ခုနှစ်ရက်ဆိုရင်မင်းကိုငါလာခေါ်မယ်မင်းငါရဲ့ဝင်းဆောင်လို့ငါခိုင်းတာလောက်ရမယ်ပေါ့တဲ့အကိုဘာဖြစ်တာလဲကျွန်တော်ဒီမှာရှိတယ်လေစကားတန်တဲ့အတူအင်းရှိမှအိတ်ဆက်နေတဲ့ပေါ်လေးနိုးလာပြီအိမ်ထဲပြေးလာနေပါတယ်သူ့မှာပစိုးပင်ကောင်းစွာပြင်မွေးနိုင်ပဲထလာရခြင်းပဲထိုးစင်ပါပဲကိုပေါ်တဲ့နဲ့မလာတို့မြင်နေရတဲ့ရောင်တစောင်းတဲ့လူကလုံးဝမရှိတော့ပါအခုအငွေပေါ်မှာပျောက်ွယ်သွားလိမ့်ပြီဖြစ်တော့တယ်ထို့ကြောင့်လေညီဖြစ်သူကသူ့ကိုအိမ်မက်မက်ပြီးရောင်နေတယ်ဟုပင်ထင်မှတ်နေတော့တယ်
มาลาเลยทุกข์ขามาเป็นจอดีตรูพี่เนี่ยตุ้มมาขันอาโกจิโอเปลี่ยนเลยเทนโชลูกชาลานายบีฉันเอาเปลี่ยนทว่ามีกว่าทุ่มบีหมอบ้านส่วนแต่ชิวเนียบาร์เลยเขมรพี่ตัวก็รอตุ้มมาแทบปูมูสัวส่วนขันซานียบีกูรีเลยชิชิตเอาปูนี่บาร์เลยเมื่อกูเปลี่ยนเนี่ยเขาเป็นมาเลยสาวๆฉันเอาเปลี่ยนมาอย่างสองเนี่ยลูกเดียวอย่างนี้ละพี่มาถ้าเอ็มมาไม่อย่างนี้ไม่รับพี่ทุกเช้าที่ ฉันเอาเนี่ยมาปล่อยเอ็กโก้พี่ตัวอัตตาเปลี่ยนส่วนสุชาติเนี่ยจะพี่ไปสกับไปมาเปลี่ยนไหนดีวะทุกพี่เปลี่ยนพี่แค่ไปเนี่ยเนี่ยมาซาเดมีกูบอกได้เดียวเปลี่ยนพี่นี่ก็บาร์เลยอยู่อันนี้ชั่วจะมาเป็นโนเสียมีเปลี่ยนกูต้านนี่วาร์ก็เลยจะมาอีมาที่ยังจะเดียวปูมูสัวลานี่วาร์เลยอยู่มารอที่เราจะบ้ามาปูวิมาต้นไหนมา ปัตย์มีอย่างมีอะไรมาเสียอ่อนเนี่ยเสียอ่อนสิบาร์เลยทุกคนคิดกันละก็อีอารีได้มาอยากขอยังส่งตัวผมต้องจะนี่เลยเกลี่ยเพื่อเลยอ่ะเพื่อเลยเพื่อสูเลยตามยี่เป็นเช่นมีเจ้าคือตัวอะไรก็อันนี้อยากคิดเลยละบาร์เลยทุกเจ้าเลยพี่เป็นเจ้าหนูพี่ตาเดียบีเดียเช่นกงลุงลายบาร์เลยคนนี้มีอะไรเนี่ยเนี่ยเกี่ยมารอกูบอกได้มาเจ้ามาอีหลงสัวละบาร์เลยก็ยังกระนั้นอย่าโอเคเนี่ย ยี่หลัง我来说嘞，去年体温小点嘞呗。突然间嘛，脾气也撇出来，多好办个。古伯爹个苗苗使用都雷劈不严，就办你家娃嘞。古伯爹来了，哎妈，米爸娘，你都要是老年，你妈娘嘞，小你家嘞呗。两口一妈撇了奶奶，大是撇开母娘过来，人上面。古伯爹阿大多苗苗使用都不上人嘛，没那阿用去扫么啦？一口年里上来没多么拉古大，阿弟家送撇不大，见着你嘞。 亲爱的，那杨队长有事嘞，让你牛尾路嘎子阿青马罗，阿偏要没毛病，爱上你嘞，古伯爹爹，拦住都路，努拉开话嘞。好，我讲，拦你屁股。古伯爹，不都拦你屁股嘞？好嘛，我嘛哩，想上那个，关门做那个，这个这个我打不拦你阿瓜，好嘛，关上个你，这个哎我笑了你啊。 哎呀，他妈！真差了你嘞！古伯爹个，太阳我每天也电视大包两个礼物，咱就出边的话嘞，都话咱就出边的多嘞，都表嘞养着咱嘞路过了，不都嘛没人家吧？弟弟看嘛咯，蛮拉呗，爸妈没人家呗。谁一他爸大爷，到我们路嘛批评的你呢？人家没人家使用，不买，我不买，我讲让你啦，关门，关门锁了个。 古伯爹，这天把我先，谁用腰带提阿点他尾巴？哈，没来耶！我们拉你屁股，关门锁了个。胡光嘞，胡妈，关门个，没有打不拉你屁股，咋比又会扣家吧？古伯爹，你东腰嘞，明伢的烟头不露扣下天阿么嘞，没对呗，别呀看你家里嘞。明个，是你的呢，你妈明个嘞，谁没讲屁个，我就你家里呗。嘿阿瑞。 巴掌进来了，谁我家吧？我讲他们要我让养了你呗。巴祖巴妈咪阿巴到嘞，你都要嘞，龙妈阿哥设计那些，哎，妈妈身为，哎，是那嘛，他们奥尼亚多外，里头都他们阿别会养呗，来口你家玩嘞。都多嘞，他多个里头偷困你嘞，里头都虚虚鼓的，都都家里阿别，你得体谅母妈咪是阿别。好嘞，那我变哪个话？我讲强迫我养了呗。 古伯爹，等下，所有的事，谁来为？都是古龙嘞，谁都想不着，处理所选的话嘞。都那个嘞，钱包话，等土边的话嘞。移动要嘞，古伯爹，你们家丫头，他们家个会员呗，来看别人家嘞。他们们现在没留土困的嘞，他们家的都是边家的话嘞。古伯爹，这里啥吧？古爷，谁有车嘛？喏，今马路库呗，没有使用，想做啥么？嘿，没啦。 大爷，西安的两百家，只要一毛得了没？一毛万的时间咋了呀？这一路妈妈路阿龙啊，阿咱帮助别人，数年里多少？古伯带着来着，哎呀，悄悄不呀，阿这边，哎些米过来转来，都你东要个，我记得他们那片六块的路，来两口半泥巴嘞。他们们没米挨着不拉，老个大地要个，托你两片打死人，来过来米么好呗？嘿，阿瑞，看我。 哎，你讲，哎，我好想你呗，这样办一下吧。今朝日来考虑一下，密码密码了呗。
Malu, kejar awak. Tengok, lepas ni ni. Malu, lepas awak, cuma jauh jauh kejar awak sih. Kubu tega melom ni pujui, syarji ga bersama si tua lani barai. Lautan itu amni ma pobi anai ni dah. Tu aduan ga lepas ni kan dia tu dia pujang tiga barai. Malai lani jah ohi tengga lelo engu pautu bi baby waya lekui miao bi. Biarkan pengalaman dua kali lor. Tuna malo, kubu tega pujian ni dia melom ni miao ga satu senda dua bi, ni piu satu aja barai. Tuna ga kau malah le, leh temaji kubu daya bawa newen gaya le, nausong ni le, pibaror le. Kubu daya kau lomi jele le ni mah, mula kubu daya tu tapa mian, jangan simpiu nada yang tu sisin hara ni pido le, jele tapi tu kisah jau piting laya bar le. Kubu daya lale le ni mah ro, taji pido ka simpiu gaya bi, temingel le nada gaya bar le. Kubu daya pido jau tanani jabi. Same gongja xa re yuhani chousa ma ee de bian jau alubwe ga si ga la ba re. Ma la diyao le miya yi gili san san pie la da miya ee de miya gu juzu nousen ni xa ba re. Ta ne du pasin kan lai bi me su pe yiye. Guro ta diyao re xin piya ro ma la pe yiye. Ta miyo pe ji gu lai na ta bi ma su. Guro pe yi mi si yo ta miye on le na le li u le. Pa du sa bi ma le pe yiye. Mengu jawab nak keliru ye, memisi bar, memitaru sahaja mawa. Malaga kelimau apa ini tanya ye, tuba ngucap lagi ya, bila suami mianeh apreita mianeh ni, adu lagi lo nguji mija bar lagi lor. Mianye mupje siaga gaya le, lupa jile pikir ya bar. Thoni ga ya khusulin, ni bang cawse jaga bile pikir bar. Loga ma, mian de mian ade, logi nelong kisah mianeh sini jauh ni. Yoya de leysan ya yongji mu miyago ma bai shah ten jang le tari piu ten ma le. To pibya ga eari dain di ta ji si miyao miya abai kwe le ji jiwa ma pibwa ge le pibya ma le pibwi sa yedu apwa mwipwa ya sa di chanmyo yuwa le pibwa ro le.